ဘီဘီစီမြန်မာပိုင်းအစီအစဉ်ရဲ့မေးပြစရာဒီချိန်ခါဒီဘိတ်အစီအစဉ်ကိုရန်ကုန်မြို့တော်ဝင်နှင်းစီမှာပထမဆုံးစတင်တဲ့အနေနဲ့ကျင်းပခဲ့ပါတယ်။ဒေါ်လေးလေးမွန်ရဲ့သတင်းမှရှိတာပါခင်ဗျာ။ စီစဉ်ရဲ့ခေါင်းစဉ်ကတော့မြန်မာနိုင်ငံပြည်ပြောင်းလဲရေးတွေမှာကျောင်းတွင်းနေရတဲ့ခက်ခဲလို့ပေးထားပြီးပြည်သက်နဲ့ပင်နိုင်ဆွေးနွေးသူလေးယောက်ကနေတိုက်ရိုက်ဖြစ်ဆိုဆွေးနွေးသွားခဲ့ပါတယ်။ပင်နိုင်ဆွေးနွေးသူတွေကတော့လွှတ်တော်ကိုယ်စားလှယ်တွေဖြစ်ကြတဲ့ဦးလာဆွေ၊ဒေါက်တာညိုညိုသိန်း၊ပအိုမျိုးသားများ၊လူမျိုးရေးအဖွဲ့ခွန်မြင့်ထွန်း ၊ဤကွယ်လက်တီမြန်မာကဥအောင်မျိုးမင်းတို့ပဲဖြစ်ပါတယ်။ပြည်သက်တွေကတော့2018ဖွဲ့စည်းပုံကိစ္စလက်သိမ်းရာသိမ်းစီးပွားရေးပိတ်ဆို့တန်ခတ်မှု တရားဥပဒေစိုးမိုးရေးစတဲ့မိကုန်းတွေကိုလွှတ်တော်ကိုယ်စားလှယ်ဦးလာဆွေကိုအများဆုံးမေးမြန်းခဲ့တာပါ။တခြားဖြစ်တဲ့အဦးတွေမှာလည်းပါတယ်ပေါ့နော်။နိုင်ငံသားတယောက်ကိုလက်ကမ်းနဲ့ဖန်ဆင်းတိုက်ဆက်ပိုင်ခွင့်မရှိဘူး။ဆက်လက်နိုင်တဲ့ကြိုးကမ်းမရှိဘူးပေါ့။ဒါကြောင့်ဦးတင်ရအရင်တော့အလုပ်တရင်တော့ကိုပါရေးကိစ္စပါလူတရင်တော့ကိုပါရေးအနီးကပ်တနက်နဲ့ဒီမေးအောက်ကနေတနက်နဲ
2008အခုနေတဲ့ပတ်သက်ပြီးတော့ကျွန်တော်တို့နည်းနည်းရှင်းပြမယ်ဆိုရင်အခုဒီအခြေခံဥပဒေကြောင့်ကျွန်တော်တို့ခင်ဗျားတို့ကဒီအချက်မှစကားပြောလို့ရတယ်။ဒါဟုတ်တော့နည်းနည်းသတိထားဖို့မဟုတ်လို့ရှိရင်အကုန်လုံးပြဿနာတက်တော့ခုနကခင်ဗျားပြီးတဲ့အခါကျတော့ဒီဟလာဟိုတက်ဘူပါကြီးကို24နာရီအဲထုတ်ရမယ်ဆိုတာနိုင်ငံသားပြောက်လို့ရှိရစေချင်ပါဘူး။ကျွန်တော်တက်ကတော့တက်ဥရီနဲ့ဟုတ်ချောရမယ်ဆိုတဲ့ဥရီလည်းမှပြဌာန်းထားတော့တုံ့ပန်းပြောက်ကို24နာရီမကထုတ်ခွင့်ရှိရဲဆိုတာတက်ဥရီလည်းမှပါလိမ့်ကြောင်သူကစစ်တုံ့ပန်းပြောက်ကဲဆိုတက်ကစစ်တယ်လို့ကျွန်တော်ယူဆပါတယ်။ဒါပေမဲ့ကျွန်တော်ဒါကျွန်တော်ဒီတော့ပဲကျွန်တော်ပြောတာဖြစ်တယ်။ဘာလို့ဆိုတော့ကျွန်တော်ကလက်ရှိတက်တော်တာဝန်ထမ်းဆောင်နေတဲ့ဘုံကျိုးတက်ရောက်လည်းမဟုတ်ဘူး။တက်ကထွက်လာ73လောက်ချင်းခေါင်းကြီးတော့ပဲကျွန်တော်ပြီးတယ်အစိုးရအဖွဲ့ဝင်ဝန်ကြီးလည်းမဟုတ်ဘူးပြည်သူ့ကိုယ်တိုင်လည်းပြောဖြစ်တယ်ဒါပါပဲပရောတက်ဖက်ကလုံဆောင်မှုနဲ့ပတ်သက်လို့ရင်းဒီအရက်ဖက်ကဥပဒေစိုးမှုရင်းနဲ့ဘာမှဝန်ကြီးဆက်ခဲ့လို့လည်းမရဘူးတရားဖြစ်နေတယ်ဆိုတဲ့ပုံပဲပေါ့ဆရာမှန်ပါတယ်ခင်ဗျအခြေခံဥပဒေမှာကိုအဲ့လိုဖော်ပြထားပါတယ်ဟုတ်PVC ရဲ့တပတ်တစ်ခါထုတ်လွှင့်နေတဲ့ဒီအစီအစဉ်ကိုအရင်ကအင်္ဂလန်နိုင်ငံကတိုက်ရိုက်ထုတ်လွှင့်တာကနေနိုဝင်ဘာ၈ရက်နေ့ကပြည်တွင်းမှာစတင်လိုက်တာပါဒီစီဇန်ကတော့ဒီနေ့ဖြစ်ပျက်နေတဲ့လူအများသိကျင်တဲ့နိုင်ငံတကာကအခြေအနေတွေကိုသက်ဆိုင်ရာအစိုးရတာဝန်ခံတွေကြံ့ကျင်သူတွေကနေပြည်သက်နဲ့အပြန်အလှန်ပြောဆိုဆွေးနွေးကြတာဖြစ်ပါတယ်ကျမလေးလေးမောင်ပါ